သူတို့ရဲ့အားလက်ချိန်မှာသူတို့လိုချင်တာတွေဖြည့်ဆည်းပေးနေနေတယ်ပဲကိုရီးယားအားလက်ချိန်မရှိတော့မနေ့ကဆိုလဲအဲ့ဒါတနင်္ဂနွေနေ့ဆိုရင်သူတို့သွားကျင်တယ်တကယ်ချင်းနေနဲ့ချိန်ထားတယ်ဆိုသူတို့သွားကျင်တယ်ဆိုကိုရီးယား live ပို့အဲသူတို့သွားကျင်တဲ့နေရာပြီးတော့အိမ်မွေးနေတွေကလည်းသူတို့တကယ်ချင်းမွေးနေတွေကလည်းတခုခုမပြီးတော့ဘာကိုရီးလည်းကစားခွင့်နေသွားလိုက်ဖလင်းစာတွေစားလိုက်နေကိုရီးလည်းအဲ့လိုသူတို့ဘဝတဲဟိုပဲတသားနဲ့ကြာသွားတာပေါ့နော်ကို့အတွက်အချိန်ဆိုတာကို26ဆူမှာတည်တတ်မရှိတော့ပဲနဲ့ဟိုသူတို့ကိုပဲအချိန်ပေးနေတယ်သူတို့နောက်ကိုပဲကိုက live ဖြစ်နေတာပေါ့အမသူတို့အတွက်ကတော့အပြည့်ပါပဲအချိန်ရလေသူတို့ဝယ်ကျင်တာသူတို့ဖြစ်ချင်တာကျွန်တော်မိဘဆိုတော့လေကိုတယောက်တည်းမှမဟုတ်ပါဘူးเนาะဘယ်မိဘမဆိုကိုသားသမီးကိုကိုအကောင်းဆုံးလုပ်ပေးခြင်းကြတာပဲမရဲ့အဲ့တော့သူတို့ကိုပဲလုပ်ပေးနေနေပဲကိုတွေအချိန်ကြီးကလည်းသူတို့ဘက်ကိုပုံသွားတယ်သူတို့ဟိုမပေးပြင်ကိုဆိုင်မှာရှိတယ်ဒါပဲဟပြောပြတာတော့ဒီစောက်လေးစောက်တာပြီးခဲ့တဲ့တက်ကပေါ့အခုဆိုတနည်းလောက်ရှိအဲကျွန်တော်စောက်ဟိုဘက်ကကျွန်တော်ဆိုင်ကားကားတဲ့အချိန်ပြည့်ရဲ့အချိန်နဲ့ဒီစောက်ပြီးခဲ့တဲ့အချိန်နဲ့ကွတီလောက်မှန်းပြီးတော့စောက်တာပဲဟာအဲဟိုဘက်ကဆိုင်ကားကားပြည့်တော့ဒီဘက်ကိုပြောင်းလိုက်တော့တော့ဒီချစ်ဒီအရင်ဆိုင်လေးကတော့တို့တို့9နှစ်လောက်ဖွင့်နေတာပေါ့မှ9နှစ်လောက်ဒီဆိုင်ကိုပြောင်းပြစ်တာကတော့ဒီဆိုင်နောက်ကျလို့ရှိရင်တော့ဒီဘက်ကိုပြောင်းမယ်ဆိုတော့ရည်ရွယ်ချက်နဲ့ဒီမိနေရာလေးကိုရှာထားတာပေါ့နော်အစင်လဲပြည်တဲ့အခါကျတော့ဒီမှာဆောက်လို့ပြီးသွားတာနဲ့ပြောင်းပြစ်သွားတာပေါ့ဟုတ်အာပါလာပါတယ်မိဟောင်းမိသိကတော့ပထမတော့စစဖွင့်တဲ့နေရာဆိုလို့ရှိရင်စိုးရိမ်တာပေါ့နော်အဲဟိုဘက်ကကျတော့ပို့ပြီးတော့မှစီရဲမှရဲဟိုဘက်ကပို့ပြီးတော့စီရဲဆိုတော့ဒီဘက်ကကျတော့အဲလိုက်လာပါမလားပေါ့လေမြန်မာနေရာစိုးရိမ်ညတာပေါ့အဲပြီးလဲပြီးရောဆိုင်စားဖွင့်တဲ့နေ့မှာပဲအဲတော်တော်လေးကိုရောင်းရပါတယ်အဲမျောမှန်းထားတာတစ်ခုပို့ပြီးတော့ရောင်းရတဲ့ခါကျတော့လေအဲ့မှာပါအဲ့ကျမှအလုံးကြီးရောင်းအဲရေဆိုင်မီနူးတိုင်းပါပဲမီနူးကြီးကတော့ပေါ်လာလဲခုနကလူချစ်တီတံပေါက်လူချစ်တီထောပတ်ထမင်းဟိုအုံထမင်းတို့ပဲထောပတ်ထမင်းတို့လည်းရပါတယ်ဟုတ်ချေဘူးတိုးချေဘူးဆိုတာအခုဒီဆိုင်ကဒီအောက်ထပ်တစ်ထပ်ပဲပြီးသေးတာအပေါ်ထပ်တွေကလုံးလက်စပြီးတော့မယ်ပေါ့တော့အဲနှစ်ပတ်သုံးပတ်လောက်ဆိုပြီးပါပြီအဲကြရင်တော့ကျွန်တော်အပေါ်ထပ်ကလေးတချို့ပွဲလေးလုပ်ချင်တယ်လို့ပေါ်ထပ်မှာလုပ်လို့ရအောင်စီစဉ်ပြီးမှအဲအားလုံးလို့ရှိပါတယ်ဟုတ်ကဲ့အခုတော့မပြီးသေးဘူးမပြီးသေးပေမဲ့လည်းဟိုအခုဒီမှာလေးစနေတနင်္ဂနွေဆိုလူများတယ်ပါတယ်လူများတဲ့အခါကျတော့အဲလူနေရာမရှိဘူးပေါ့မရှိလို့ရှင်အပေါ်လေးကိုခဏကြွပေးပါပေါ့တောင်းပန်ပြီးတော့အပေါ်မှာစပွဲဝိုင်းလေးထိုးပေးတာပေါ့เนาะအဲ့လိုလူကြတဲ့အချိန်ဒါအိမ်မွေးနေ့ပွဲလေးပါလေးလှုပ်ရှင်လဲနောက်ပိုင်းတော့စီစဉ်ပြင်မယ်အခုတော့တပွဲတော့မိတ်ဆွေတရားအခုတော့တပွဲသုံးပွဲလောက်လုပ်ဖြစ်တော့လုပ်ဖြစ်တယ်ဟုတ်ကျွန်တော်ကဟိုကျွန်တော်ကြိုက်လို့ဖွင့်ပြတာပါချစ်သူတပည့်ကျွန်တော်ကရိုးရိုးပါပါတပည့်ဟင်းတဲ့ဆိုင်ချစ်သူတပည့်ဟင်းကိုပို့ကြိုက်တယ်အဲရှိတပည့်ရန်ကုန်မြို့မှာရှိတပည့်ချစ်သူဆိုင်တော်တော်များများလဲလျှောက်စားတယ်ဟုတ်ရေတော့ ਆ လေတော်တော်များများစားတဲ့ဆိုင်တိုင်းလည်းကြိုက်တယ်အာသူဖွင့်မယ်ဆိုတော့ဟိုကြိုက်တဲ့ချစ်သူတမဲပဲဖွင့်ချင်တော့အဲ့လိုမျိုးအားသာသူတမဲဖွင့်တယ်သူကဆိုင်စပော့အဲဒီအကောင်လုံးကတော့ဝန်တန်းတွေထက်တာပဲပေါ့နော်သူအချိုးလေးနဲ့ပဲပေါ့မရဲ့ဒီဘသူချက်ချက်ဒီလက်ရပဲဖြစ်အောင်တော့စီစဉ်ထားတာပေါ့အဲဒါပေမဲ့ဒံပေါက်ကတော့အခုရတိချက်စုကိုယ်တိုင်ဖောက်တော့မယ်ဒံပေါက်ကလေအဲထောပတ်ထမင်းတို့ဘာတို့အတွက်ကိုစက်သားတွေပိုင်းနဲ့လဲချက်စုနဲ့တယ်ပေါ့အဲချက်တာကတော့ဒီပါဝန်တန်းတွေပဲအကုန်လုံးချက်တာပေါ့။သူလဲသူဦးစီးနိုင်တဲ့အပိုင်ပေါ့။ချက်စုလဲချက်စုဦးစီးနိုင်တဲ့အပိုင်ပေါ့။နှစ်ယောက်မျှပြီးတော့လောက်ကြတာပေါ့မဟုတ်။ဟုတ်။ဘယ်လိုပါလဲ။ဘယ်လိုလဲ။ဘယ်လိုဒီပါလဲသဘောကျတယ်ကဆရာပါဗျာလေ။ဟုတ်ကဲ့။သူရှိနေတော့ပို့ပြီးတော့လဲလာတာပြိဿကအားရှိတာပေါ့နော်။တခါလေကိုနေစန်းထိုင်နေတယ်ဆိုပြီးတော့မှဝင်လာတဲ့သူတွေလည်းရှိတာပေါ့မရဲ့။အဲဒါပေမဲ့ကိုဘက်ကလည်းကိုနေစန်းကိုချစ်ပြီးလာတဲ့သူတွေဟိုကစတမာတွေကိုကိုရီးယားလည်းကိုဘက်ကအတက်နိုင်ဆုံးအကောင်းဆုံးပေါ့နော်ဒီ service ဘိုင်းရောလက်ရဘိုင်းရောအကုန်လုံးကိုဘက်ကလည်းစူးစမ်းပြီးတော့အများနဲ့ရေရှည်ထိမ့်သိမ်းသွားရမှာပေါ့နော်မနော်ဟိုအခုရိုက်မှာပါကျွန်တော်ကဒီရိုက်ကတော့စွန့်လို့ဖြစ်မှာမဟုတ်ပါဘူးရိုက်ဖြစ်မှာပါအခုလည်းအခုခမ်းမပါလို့ပေါ့ခမ်းပါရင်လှခေါ်ပါပါလို့ဟုတ်အခုကဟိုကိုရေးစုရိုက်တယ်လေပြလဲပြပြမိုးပြပြအဲ့ဒါလေးမှာသူစရိုက်နေပြီအဲကျွန်တော်မပါသေးဘူးအဖေပါပဲဟိုကျွန်တော်အမင်းသမီးအဖေပါ
ရှိနောတယ်တော့မရှိပါဘူးဒါပေမဲ့ရိုက်မှာပါကျွန်တော်ကစီးပွားရေးလုပ်တယ်ဆိုတော့ကျွန်တော် main ကတိုးဆောင်လုပ်တယ်ကျွန်တော်အဲတိုးဆောင်လုပ်ကတော့ဟိုလုပ်ဖြစ်မှာပါတက်ကြီးရက်ထိလုပ်ဖြစ်မှာအပြင်ထွက်ရတော့လည်းနေရာစလုံးထွက်ပြစ်တာပေါ့နော်သူရှင်ပြင်ရှိရဆိုရင်လည်းကျွန်တော်အားရလိုက်သွားတာများပါတယ်ဒီမှာလည်းဆိုင်မှာလည်းဟိုလွတ်ထားလို့ယုံကြည်စိတ်ချရလို့ရှိရောဟိုကလွတ်ထားလို့လည်းရပါတယ်ထိုင်ရင်တော့လည်းပူကောင်းတာပေါ့လေဟုတ်ကြည့်ပြောတွားလာတွေ့ရတော့အပြင်မှာပဲတွေ့ကြတာအပြင်မှာပဲလေ तू ကလည်းအဲ့ချိန်တော့ရုပ်ရှင်ပြန်မရိုက်သေးဘူးအပြင်မှာပဲစောက်တော့ဆိုင်တစ်ဆိုင်မှာတွေ့ကြတာပေါ့ဟုတ်ဟုတ်ဒါနဲ့ကျောင်းသူငငယ်တုန်းကက तू ကနာမည်ကြီးရဆိုကျောင်းသူငငယ်တုန်းကမင်းသားပေါ့နော်အဲဒီချိန်ကြီးလည်း तू ကသူ့ကိုတွေ့တဲ့ချိန်တော့36 38လောက်ပဲရှိဦးမှာပေါ့ကျောင်းသူကကျတော့26 20 20 12 36လောက်ကတွေ့ရဆို तू က24လောက်ပဲ24 25လောက်ပဲရှိဦးမယ်ဟုတ်ကဲ့ဟုတ်ဒါ24ဆိုတော့လေအမနာလည်းခလေးမဟုတ်တော့ပါဘူးအဲ့ကိုနဲ့လာတော့กว่าလေပြောရတဲ့ငယ်ချင်းဆောက်ကြအဲ့လိုဖြစ်သွားတာမရှိပါဘူးရောစောကတဝင်းတော့မရှိဘူးဟိုသူတဝင်းတော့လောက်အောင်လဲကျွန်တော်မဆိုးဘူးအော်တဝင်းတော့ခံရတဲ့လူရဆိုးတယ်ဘောလို့လားမဆိုးဘူးမဆိုးမဆိုးဘူးဘာလို့မဆိုးဘူးအဲ့တော့အဲ့တော့ဆောင်မကြည့်ဘူးသူဝဲနေတာပဲလေလှုပ်ရှင်လည်းလှုပ်တယ်ပြီးရင်မိသားစုနဲ့ပဲနေတယ်အပြင်လည်းမထွက်ဘူးပေါ့ကျောစုလည်းသူမထွက်တယ်လို့ပဲကျောစုလည်းမထွက်ပါဘူးအိမ်မှာပဲနှစ်ယောက်အတူတူပဲပေါ့နော်ကလေးကိစ္စလှုပ်ပြီးတယ်ကိုလုံးဆရာရှိရလှုပ်လှုပ်တယ်အများတန်းအတူတူရှိနေတာများတယ်ဟုတ်အတူတူရှိနေတာများတယ်ဟုတ်အဲယူကာစတော့လိုက်ဖြစ်တယ်နောက်ပိုင်းကလေးတွေဘာတွေရတယ်နောက်ကျောစုမှလည်းအမေနဲ့အမေရှိရလေဆိုတော့အမေဘေးကိုကြည့်ရတာနဲ့ကလေးတွေကြည့်ရတာနဲ့ဆိုတော့တောက်ပိုင်းကကျောစုကမလိုက်ဖြစ်တော့ဟုတ်ကဲ့ဟုတ်အဲတသားလေးရတော့အခု12နှစ်ပေါ့12နှစ်ရှိပါ12နှစ်အခုလာမယ် March 24ဆိုရင်12နှစ်သမီးလေးရတော့10နှစ်ပြည့်သွားမစားသေးဘူးပေါ့သူကအရင်လာမှ10နှစ်ပြည့်သွားဟုတ်အဲတလောကလေးအဲ့သူတို့ဒီကျောင်းပိတ်တဲ့ကာလပေါ့ online ပဲတင်နေရတဲ့အချိန်ပေါ့เนาะဒီယောဂဖြစ်နေတဲ့အချိန် covid ဖြစ်နေတဲ့အချိန်မှာဆိုရင်တို့အိမ်မှာပဲနေတော့အမရဲ့ဟိုလေ့ကျင့်ကြလည်းမရှိဘူးလှုပ်ရှားမှုလည်းမရှိဘူးပေါ့မရှိတော့အဝဝါတယ်ဝဝါတော့အဲသူ့ဖေကနေပြောပါနှစ်ယောက်စလုံးရောဘတ်စကတ်ဘောတင်တယ်ပေါ့ပထမတော့အဓိကရည်ရွယ်ချက်ကတော့သားလေးကိုပိန်စေချင်တဲ့ရည်ရွယ်ချက်နဲ့ဘတ်စကတ်ဘောကိုပို့လိုက်တာပေါ့เนาะသူကလည်းအားကစားပဲလုပ်ချင်တယ်ဟိုလိုပြောကြီးလမ်းလျှောက်တိုင်းပါကြတော့ခလေးကပြင်းတယ်လေအဲ့တော့သူနည်းနည်းလှုပ်လှုပ်ရှားရှားလေးတည်းသူစိတ်ဝင်စားတာလေးသူလုပ်ချင်တယ်ဆိုတော့အဲ့ဒါကိုပို့လိုက်တာပို့ရင်းနဲ့အကိုဆော့နေရင်းနဲ့အငယ်လေးကပါသူကအကိုလှုပ်ရင်ကုန်တိုင်းလှုပ်ချင်တယ်အဲ့အကိုလှုပ်တာကိုသူအကောင်းထင်တယ်ဆိုတော့သူ့ကပါလှုပ်ပြီးနေသူကဘတ်စကတ်ဘောဆော့တက်သွားတာပေါ့အခုဆိုတစ်နှစ်ခွဲနှစ်နှစ်နီးပါးတော့နှစ်နှစ်နီးပါးတော့ရှိပြီသူတို့ဆော့တာလေဆိုတော့အဲ့တော့အားကစားဝါသနာပါတာပေါ့နော်အခုနောက်ဟိုစက်တောင်ရိုက်တယ်သသားလေသူအားတဲ့အချိန်ပေါ့ကြောင်းသွားတယ်ကြောင်းသွားလို့အချိန်ပို့လို့ရှင်စက်တောင်ရိုက်တယ်ဟိုဂိမ်းချော့တာများတယ်အဲ့တော့ဂိမ်းချော့တဲ့အချိန်လေးတွေကိုရော့ရော့သွားအောင်လို့အဲ့စာဖတ်တဲ့ဟာလေးရယ်အားကစားလုပ်တဲ့ဟာလေးနဲ့တွဲပြီးတော့မှသူ့ကိုပြန်ပြီးတော့ဟိုဖြစ်ရတာပေါ့နော်ဒီဂိမ်းကတော့သူတို့မစော့နဲ့လို့လည်းပြောလို့မရဘူးသူ့ရဲ့ဟိုအားလက်ချိန်ပေါ့သူ့ရဲ့အားလက်ချိန်မှာတော့သူစော့တယ်ပေါ့အဲ့အားလက်ချိန်နေမှာသူ့ကိုအားကစားလေးရဲ့အဲ့လိုမျိုးအစားထိုးပြီးတာပေါ့မရဲ့အဲ့လိုမျိုးလေးလုပ်တာဟုတ်ဝါသနာကတော့အခုချိန်ကတော့မှပါလားမပါလားဆိုတော့မသိဘူးပေါ့နော်ငငယ်တော့တော့မှလည်းရိုက်ယူပါတယ်တော့ပုံလေးလေအာရိုက်ဆိုရင်ရိုက်လိုက်တာပဲအင်တာဗျူးဖြေဆိုရင်ဖြေလိုက်တာပဲသသားဆိုလည်းပုံမြင်လေးပြောပြဆိုရင်ပြောပြလိုက်တာပဲတော့တို့တွေအဲ့လိုစိမ့်ပြီးတော့ကြောက်နေတဲ့ဟာတော့ဘာမှမရှိဘူးအဲ့မဲ့တို့အခုဝါသနာပါလားမင်းသားလုံးပါလားမင်းသမီးလုံးပါလားဆိုရင်အဲလုံးမယ်ပြောလိုက်မလုံးဘူးပြောလိုက်နဲ့တို့ကတို့လည်းအခုချိန်မှာတော့အရန်လဲငယ်သေးတော့တကယ်ဘာဖြစ်ချင်နေရဲဆိုတော့မသိသေးဘူးပေါ့နော်မှာကျွန်တော်တို့ငငယ်တော့ကလည်းကိုဘာဖြစ်ချင်လို့ဖြစ်ချင်ပန်းအောင်ငငယ်အရန်ငယ်တဲ့အချိန်မှာမသိသေးဘူးပေါ့အဲတို့ဝါသနာပါတဲ့ဟာလေးတွေပေါ်မှာပဲကိုကသူတို့ကိုပံ့ပိုးပေးရမှာပေါ့နော်တခါလေကြောက်လို့ရှင်လဲတကိုတည်းကဝါသနာပါတာရှိရယ်အခုဆိုဘတ်စကတ်ဘောဆိုရင်နှစ်ယောက်စလုံးကအရင်ဝါသနာပါတာတော့မဟုတ်ဘူးဒါပေမဲ့အခုသူတို့ကဒီလိုဆော့လိုက်တဲ့အခါမှာလုံရင်းနဲ့ဝါသနာပါသွားတယ်လည်းရှိရယ်ဆိုတော့ကိုကကောင်းတဲ့ဘက်ကိုကောင်းတဲ့အလေးချင်များများရအောင်ကောင်းတဲ့ဘက်ကိုပံ့ပိုးပေးရမှာပေါ့နော်မှာဟုတ်ဟုတ်အာဖြစ်ဆန္ဒရှိပါတယ်သူတို့လုံချင်တယ်ဆိုတော့ဆန္ဒရှိတာပေါ့ဩတော့အခုချိန်ကလည်းသူတို့စာပဲလုံနေတဲ့အချိန်ဆိုတော့လေသူတို့တကယ်လုံရမဲ့ရွယ်မှာတို့ဝါသနာပါရင်တော့ဥဖေလည်းလုပ်ပေးပါရောအကိုလည်းပံ့ပိုးပေးပါပါเนาะအဲသူတို့ရဲ့အားလက်ချိန်မှာသူတို့လိုချင်တာတွေဖြည့်ဆည်းပေးနေနေတယ်ပဲကိုရအားလက်ချိန်မရှိတော့
မနေ့ကဆိုလည်းအဲ့ဒါတနင်္ဂနွေနေ့ဆိုရင်တို့သွားကျင်တယ်တကယ်ချင်းနေနဲ့ချိန်ထားတယ်ဆိုတို့သွားကျင်တယ်ဆိုကိုရီးယား live ကိုအဲ့တို့သွားကျင်တဲ့နေရာပြီးတော့အဲ့မွေးနေ့တွေကလည်းတို့တကယ်ချင်းမွေးနေ့တွေကလည်းတခွလူမပြီးတော့ဘာကိုရီးယားလည်းကစားခွင့်နေသွားလိုက်ခလေးစားတွေစားလိုက်နေကိုရီးယားလည်းအဲ့လိုတို့ဘွားတဲ့ဟိုပဲတသားတည်းကြသွားတာပေါ့နော်ကို့အတွက်အချိန်ဆိုတာကို26ဆုမှာတည်တတ်မရှိတော့ဘဲနဲ့ဟိုတို့ကိုပဲအချိန်ပေးနေတယ်တို့နောက်ကိုပဲကိုက live ဖြစ်နေတာပေါ့အမတို့အတွက်ကတော့အပြည့်ပါပဲအချိန်ရလေတို့ဝယ်ကျင်တာတို့ဖြစ်ချင်တာကျွန်တော်မိဘဆိုတော့လေကိုတယောက်တည်းမှမဟုတ်ပါဘူးเนาะဘယ်မိဘမဆိုကိုသားသမီးကိုကိုအကောင်းဆုံးလုပ်ပေးခြင်းကြတာပဲမာရဲ့အဲ့တော့သူတို့ကိုပဲလုပ်ပေးနေနေပဲကိုတွေအချိန်ကြီးရလဲသူတို့ဘက်ကိုပုံသွားတယ်သူတို့ဟိုမပေးပြင်ကိုဆိုင်မှာရှိတယ်ဒါပဲဟောမရှိပါဘူးဖြစ်ဆက်ပြီးပရိသတ်ကြီးကြမှာချမ်းသာကြပါစေအားလုံးနေကောင်းကြပါစေကျွန်တော်ဆိုင်ကိုဘောင်းကလာပါဖွင့်ထားပါတယ်ဒီချစ်တီတမဲလိုက်ကျော်ရလဲဝင်ပြီးတော့အားပေးကြပါဘောဟုတ်ပရိသတ်ကြီးကျမ်းမာနေကောင်းကျမ်းမာပါစေလို့အခုအားရတည်ဦးလို့ကလည်းတအားပူတယ်เนาะနေကျမ်းမာကြီးမကောင်းတဲ့လူတွေလည်းရှိရယ်ပူပြီးတော့လည်းပူလာပြီဆိုတော့ကျမ်းမာကြီးဒီလူဆိုင်ကြပါလို့စိတ်တွေကလည်းပြင်ရလည်းပူနော်စိတ်တွေလည်းပူရှုပ်ကြတော့ကျမ်းမာကြီးဒီလူဆိုင်ပါလို့နေကောင်းကျမ်းမာပါစေလို့ဆိုင်လေးကိုလည်းတောင်းကလာဒီမြစ်တာလန်းကိုပြောင်းသွားတဲ့ဆိုင်လေးကိုလည်းအကြုံရင်ဝင်ခဲ့ပါအောင်အားပေးတဲ့တယောက်ချင်းစီကိုလည်းအထူးပဲကျေးဇူးတင်ရှိပါတယ်လို့ရှင်ဟုတ်